ချစ်လာတော်သောညီကိုမောင်နှမပေါင်းတို့ဒီနေ့နှစ်ရက်စတုထမြောက်တာမန်တနင်္ဂနွေနေ့ဖြစ်ပါတယ်ပြီးခဲ့တဲ့တနင်္ဂနွေနေ့မှာသခင်ယေရှုကကောင်းငင်နိုင်ငံတော်အကြောင်းကိုဟောကြားခဲ့ပါတယ်တပည့်တော်တွေကိုရွေးကောက်ခဲ့တယ်သူရဲ့အဓိကရည်ရွယ်ချက်ကဖျားသခင်ရဲ့နိုင်ငံတော်ကိုလူတွေရဲ့နှလုံးသားထဲမှာထည့်သွင်းပေးဖို့ပါပဲ ဒီနေ့ကျမ်းစာတော်မှာလည်းပဲမင်္ဂလာတရားရှိပါကြောင်းကိုကြားရတယ်။ဒါကလည်းပဲလူတွေရဲ့နှလုံးသားထဲမှာစစ်မှန်တဲ့ဖျားရဲ့တရားတော်တွေဘယ်လောက်ကင်းအောင်နေတယ်လဲဆိုတာကိုစမ်းစစ်လိုက်ခြင်းပါပဲ။ဒီနေ့ပထမကျမ်းစာမှာပရောဖက်ဇေဖနိယဖော်ပြချက်မှာတော့ဖျားကဣသရေလလူမျိုးတွေကိုစောက်ရှောက်ပေးပေမယ်သူတို့ရဲ့တုံ့ပြန်မှုတွေကပြင်းထန်ပါတယ်။ ယုတ်ထုတွေကိုကိုးကွယ်ကြတယ်။အုတ်ချုပ်ရေးမှာလည်းပဲလူတန်းစားခွဲပြားမှုတွေရှိတယ်။ဆင်းရဲသားတွေပေါ်မှာလည်းပဲဂုတ်သွေးဆုပ်အမျက်ထုတ်တာတွေရှိတယ်။ဖျားရှင်ရဲ့နေရက်တွေမှာဒါတွေကိုပြောင်းနေပြည့်မဲ့အကြောင်းကိုဖော်ပြပါတယ်။ဒီနေ့ဣသရေလလူမျိုးတွေကိုပြောချင်တာကဖျားကိုရှာဖွေဖို့လိုတယ်။နှိမ့်ချခြင်းရှိဖို့လိုတယ်။တစ္ဆာရှိဖို့လိုတယ်ဆိုတဲ့အကြောင်းပါပဲ။ ကျွန်တော်တို့ကိုလည်းပဲဒီလိုပဲပြောနေတယ်လို့ခံစားကြည့်ပါဒီနေ့အတင်းတော်အနေနဲ့ကျွန်တော်တို့ကြားရတဲ့ဒီကျမ်းစာတော်တွေမှာဆင်းရဲသားတွေရဲ့ပါရမီတွေကိုဒီနေ့ဧဝံဂေလိကျမ်းစာမှာကျွန်တော်တို့ကြားရတယ်ဒီကျမ်းစာတော်ကအတွင်းစိတ်နဲ့ဆင်းရဲသောသူတို့ဒီမင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်သူတို့၏နိုင်ငံဖြစ်၏ဝမ်းနဲ့ငိုကြွေးသောသူတို့ဒီမင်္ဂလာရှိကြ၏ အကြောင်းမူကားသူတို့သည်နှစ်သိမ့်ခြင်းကိုခံရလိမ့်မည်စိတ်နှလုံးနူးညံ့သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားသူတို့သည်မြေကိုအမွေပိုင်ကြလိမ့်မည်ဖြောင့်မတ်ခြင်းတရားကိုစာလောင်တောင်းတသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားသူတို့သည်လိုရင်ဆန္ဒပြကြလိမ့်မယ်တနာကျင်နာတတ်တဲ့သူတွေဟာမင်္ဂလာရှိပါတယ်အကြောင်းမူကားသူတို့သည်တနာကျင်နာခြင်းကိုခံရလိမ့်မယ် စေနှလုံးယောသားဖြူစင်သောသူတို့သည်မင်္ဂလာရှိကြပါれ။အကြောင်းမူကားသူတို့သည်ဖျားသခင်ကိုဖူးမြော်ကြရမည်။ငြိမ်းချမ်းရေးအတွက်ကြိုးပမ်းဆောင်ရွက်သောသူတို့သည်မင်္ဂလာရှိတယ်။အကြောင်းမူကားသူတို့သည်ဖျားသခင်ရဲ့သားများလို့ခေါ်ဝေါ်ခြင်းခံရလိမ့်မယ်။ဖြောင့်မတ်ခြင်းတရားအတွက်ညှိမှန်နှိမ့်ဆက်ခြင်းခံရသူတို့သည်မင်္ဂလာရှိကြ၏။အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏။ လူတို့သည်ငါအတွက်ကြောင့်တင်တို့ကိုစော်ကားနှင်းလက်ပြီးမဟုတ်မမှန်အမျိုးမျိုးပြစ်တင်ရှုတ်ချသောအခါတင်တို့သည်မင်္ဂလာရှိကြ၏။ရှင်လန်းဝမ်းမြောက်ခြင်းရှိကြလော။အကြောင်းမူကားကောင်းကင်နိုင်ငံတော်၌တင်တို့ဆန်စားရမည်ဆုလက်သည်ကြီးမားလာပေ၏။တင်တို့သည်သူတို့သည်တင်တို့မတိုင်မီပရောဖက်များကိုလည်းထိုနည်းတူညှင်းဆဲနှိမ့်ဆက်မှုပြုကြ၏။ဒီအရာတွေကမဆမ်းပါဘူးဖြစ်ပျက်နေတယ်။ တို့တော်လည်းပဲဒီအရာတွေပေါ်မှာဘလို့ဖျားရှင်စိတ်ထားပြီးတွင်တင်လဲဆိုတာကိုလေ့လာကြည့်ရင်တကယ်တော့ခရစ်တော်ကဆင်းရဲသားတွေကိုမလိုလားပါဘူး။ဘယ်သူမဆိုချမ်းသာတော်ကိုမြင်နေပါလေ။အပြစ်မှာဆင်းရဲပြီးတော့မှကောင်းမှုမှချမ်းသာဖို့လိုပါတယ်။သခင်ယေရှုဆင်းရဲသားတွေကိုချစ်တယ်ဆိုတာတကယ်အပြစ်ထဲမှာနှစ်မွန်းပြီးဘဝပြတ်သူတွေကိုသူကစိတ်ဝင်စားနေတာပါ။ ဒီနေ့မင်္ဂလာတရားရှိပါမှာခရစ်တော်ကလူတွေအားလုံးဆင်းရဲရမယ်ညီမနှိမ့်ဆက်မှုတွေခံရမယ်ငိုကြွေးရမယ်လို့ပြောချင်တာမဟုတ်ပါဘူး။လူတိုင်းပြောနေတာကိုဖျားကမြင်မြင်ပါတယ်။တကယ်ခရစ်တော်ဖြစ်စေချင်တာကဒီမကောင်းတဲ့အရာတွေကနေယုံထွက်စေချင်တယ်။ဆင်းရဲခြင်းကနေယုံထွက်ပြီးတော့မှဘဝအတွက်တိုးတက်မှုတွေကိုရှာဖွေစေချင်တာပါ။လိုအပ်မှုတွေ
เมตตาตังเงินก็ตาโกตะเฉิงลงอนัยจิตเนี่ยตาตุโกไม่ใจผู้เสียมาเนี่ยต่ายพี่တော့มาตุโกอเปเป้ไข่มั้ยไอ้หลูပြောတော့ตุอเมก็ตาโกตาเม็งโกอนัยจิตเป็นแม้ก้าวหน้าได้ชื่อมาบ่ทีหลูပြောတော့ตุตากะตึกพี่တော့มาบะวนไม่จ่าบ่ไม่ก้าวหน้าเป็นเนี่ยเออตุอเมก็เฉิงวินตะคู่โกอยู่พี่တော့มาเปญญาญีอย่างเฉิงไล่ไปเลย ပြီးတော့သူ့သားကိုမေးတယ်သားတငယ်ချင်းမှာအကောင်းနဲ့အဆိုဘယ်ဟာပုံများလဲဆိုတာချိန်ကြည့်ရအောင်ဆိုပြီးတော့မှချိန်ဝင်တစ်ခုကိုယူလာတယ်လောက်စလုံးဒီလေးတွေကိုပုံထားပြီးတော့မှပေးတယ်ကောင်းတာတွေ့ရင်ညာဘက်ချိန်ဝင်မှာအဲ့ဒီလောက်စလုံးဒီလေးတစ်လုံးကိုတင်ခိုင်းပါတယ်သူ့တငယ်ချင်းရဲ့ကောင်းကွက်လေးတွေကိုအမေကပြောပြတယ်တခုချင်းပြောပြတဲ့အခါမှာကြောက်ခဲလေးတွေ ညာဘက်ချိန်ခွင်မှာတင်တယ်မင်းစားတွေမရတဲ့အခါမင်းတငယ်ချင်းကမင်းကိုကူတာပေါ့သူ့မှာစားရလေးတွေရှိရင်လည်းမင်းကိုဝေပေးတာပဲလေစသည်ဖြင့်ဒါလေးတွေကိုပြောပြပါတယ်အဲ့တော့ချိန်ခွင်ရဲ့ညာဘက်ချမ်းမှာလေးပြီးတော့မှနှိမ့်ကြသွားတယ်အဲ့တော့ဒီဘက်ချမ်းမှာကြတော့သူ့ကိုအနိုင်ကျင့်တာလေးတစ်ခုပဲရှိတယ်ကြောက်ခဲလေးဒီလေးတွေလေးတစ်လုံးပဲရှိပါတယ် အဲ့တော့မှငါတငယ်ချင်းကငါအပေါ်မှာအနံယူတတ်ပေမဲ့ငါ့ကိုချစ်ပါလားငါ့ကိုကူညီပေးနေပါလားဆိုတာကိုသိသွားတယ်အဲ့ဒီနေကနေစပြီးတော့မှသူ့တငယ်ချင်းကိုမကောင်းတာဘာမှမပြောတော့ပါဘူးကျွန်တို့တို့လူသားတွေလည်းပဲမကောင်းမြင်တတ်တာထက်အကောင်းလေးတွေမြင်တတ်အောင်ကြိုးစားရမှာပဲဖြစ်ပါတယ်ဒီပါရမီတွေကိုကျင့်နေဆိုတာအပြုသဘောဆောင်တဲ့ အရာလေးတွေကိုလက်ကင်ထားရမှာပဲဖြစ်တယ်။မင်္ဂလာတရား၈ပါးနဲ့အညီကျင့်ကြံနေနိုင်ဖို့တယောက်ကိုတယောက်အကောင်းမြင်နိုင်အောင်ကြိုးစားကြရအောင်ရိုင်းမင်းကူညီကြရအောင်ကောင်းငင်ခရီးရှေ့ဆက်ကြရအောင်